อารมณ์แม่เมงลาวะยามาอิชิพิวะอะรอทีนี้ก็รออัลโฟกรามาบ่เนาะอัลโฟกรามาอะคัน30โอเสร็จปิ๊ดโตตินตัวมาဖြစ်ပါတယ်အဲ့တော့ alpha grammar အခန်း30မှာ bari grammar လေးပါလဲဆိုတာကိုပြပြပြပါမယ်ပထမဆုံးကတဲအာဒီမဆိုတဲ့ထားတယ်ပေါ့နော်တစုံတရာလုတ်ထားတယ်အရင်ကလုတ်ခဲ့တဲ့ရလက်ကအခုကျန်နေတယ်ဆိုတဲ့အခြေအနေမှာသုံးပြီးတော့နောက်တစ်ခုကတဲ okimas အခုကနေစပြီးတော့ကြွတင်ပြင်ဆင်တဲ့အနေနဲ့တစုံတရာလုတ်ထားမယ်အဲ့လိုပြောရရင်ညမှာသုံးတဲ့ဒီ grammar တစ်ခုရဲ့ကြွေးပြချက်ကိုပြောသွားမှာဖြစ်ပါတယ်ကဲဆိုရင်ပထမဆုံး grammar လေးဖြစ်တဲ့เตอโอคิมัสအဲ့တော့ buff ကိုเตဖောင်ပြောင်းပြီးတော့เตอาริมัสပြောတာပါ sorry ပါเตอาริมัสเตอาริมัสဆိုတာကြတော့ထားတယ်တစုံတရာလုတ်ထားတယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပြီးတော့သူကအရင်ကလုတ်ခဲ့တဲ့အပြုမူပေါ့เนาะအခုမှလုတ်တာမဟုတ်ဘဲနဲ့ဥမာအရင် TV ကိုမနက်ကဖွင့်ထားတယ်ဒါပေမဲ့နေ့လေကိုကြည့်လိုက်တဲ့အချိန်မှာ TV ဖွင့်ထားတယ်အဲ့လိုမျိုးအခုမှလုတ်တာမဟုတ်ဘဲနဲ့လုတ်ထားတဲ့အပြုမူကကြံ့နေတယ်ဆိုရင်အဲ့ဒါကိုเตอาริมัสနဲ့သုံးပါတယ်အဲ့တော့အရင်ကလုတ်ခဲ့တဲ့အပြုမူရဲ့ရလက်ကကြံ့နေတာပေါ့နော်အဲ့ဒါဆိုရင်ဘယ်လိုသုံးလဲဆိုရင်ကြတော့တဲအာဒီမတ်ဖြစ်တဲ့အတွက်အတိတ်တားကြီးပါတဲဖောင်ပြောင်းမယ်ပြီးရင်အနောက်ကအာဒီမတ်ပေါင်းမယ်ပေါ့နော်အဲ့တော့သူဒီအခုမှလုတ်တာမဟုတ်ဘဲနဲ့နောက်တစ်ခုခုကိုလုတ်တာမဟုတ်ဘဲနဲ့အရင်ကလုတ်ခဲ့တဲ့ဟာဖြစ်တဲ့အတွက်ကြောင့်မို့လို့နောက်ရဲ့နောက်မှာအိုမို့ဘဲနဲ့ခါလိုက်ပါတယ်အဲ့ဒီနောက်တစ်ခုခုကအဲ့လိုဖြစ်နေတယ်ပေါ့နော်အဲ့လိုလုတ်ထားရဲဆိုတဲ့အဓိပ္ပာယ်ဖြစ်ပြီးတော့နေရာရဲ့အနောက်မှာဆိုရင်တော့နှီးလိုက်ပါတယ်အဲ့ဒီနေရာမှာအဲ့လိုဖြစ်ထားတယ်ပေါ့နော်အဲ့လိုပုံစံမျိုးနဲ့သုံးပြီးတော့အဲ့တော့ဥပမာစာကြောင်းနေနဲ့ကနံပါတ်1ကခဘဲနီအဲကခခဲတဲအာဒီမတ်အဲ့တော့အခုမှချိတ်ဆွဲတာမဟုတ်ဘဲနဲ့ခခဲခဘဲနီဆိုတာနေရံမှာအဲကပကြီးကခခဲတဲအာဒီမတ်ချိတ်ဆွဲထားတယ်ချိတ်ဆွဲထားကိုကြည့်လိုက်တဲ့အချိန်မှာစပြီးချိတ်ဆွဲတာမဟုတ်ဘဲနဲ့ချိတ်ဆွဲထားတဲ့ရလက်ကကြံ့နေတာပေါ့နော်အဲ့ဒါဆိုရင်ကြတော့ဒီပုံစံနဲ့သုံးတယ်တဲအာဒီမတ်တတိထားမှာအဲကလို့ရေးထားရယ်နော်ပကြီးရဲ့နောက်မှာနောင်ရဲ့နောက်မှာကားနဲ့တွဲသုံးပါတယ်အဲ့ဒါဆိုရင်နံပါတ်1ဥမာစာကြောင့်ရှာရှင်ဝါဟီကီတာရှိနီရှီမတဲအာဒီမတ်အဲ့တော့ရှာရှင်ဝါဓာတ်ပုံကဟီကီတာရှိဆိုတဲ့အန်ဆွဲမှာဟီကီတာရှိဆိုတဲ့အန်ဆွဲရဲ့နောက်မှာနေရာရဲ့နောက်မှာနှိလိုက်ပြီးတော့တိမ့်ဆဲထားရယ်ဆိုရင်ရှီမတဲအာဒီမတ်အခုမှကောက်သိမ့်လိုက်တာမဟုတ်ဘဲနဲ့အရင်ကတိမ့်ထားရယ်ဆိုတဲ့ရလက်ကအခုကိုတောင်းတဲ့အချိန်မှာအန်ဆွဲထဲမှာတိမ့်ထားတာလေအဲ့လိုဟာမျိုးဆိုရင်တဲအာဒီမတ်နဲ့သုံးပါတယ်ဒုတိယ grammar ကိုပါမယ်အဲ့တော့ဒုတိယ grammar ကကြတော့ခုနကပြောတဲ့တဲ okimas သူလဲမြန်မာလိုပြန်ရင်တော့အတူတူပဲလုတ်ထားမယ်ဒါပေမဲ့သူကကြတော့အတိတ်ကဟာမဟုတ်ဘဲနဲ့ခုမှစပြီးကြိုတင်ပြင်ဆင်တဲ့အနေနဲ့လုတ်ထားမယ်ဆိုတဲ့ဟာအနာဂတ်တက်ကြိုတွေးပြီးတော့လုတ်ထားရဲဆိုတဲ့အဓိပ္ပာယ်ဖြစ်ပြီးတော့သူလဲအတူတူပါပဲတဲဖောင်ဒါပေမဲ့သူကနောင်တစ်ခုခုကိုခုမှလုတ်မှဖြစ်တဲ့အတွက်ကိုဆိုတဲ့အတွက် o နဲ့တွဲသုံးပါတယ်အဲ့တော့ဥမာစာကြောင်းနေနဲ့ကကြတော့ osara o ara te okimas ပကံကိုစေးထားမယ်အဲ့တော့ကြတော့အခုမှစေးထားမှာပေါ့နော်။နောင်တွက်ကိုကျူပြီးတော့ပြင်ဆင်ပြီးတော့စေးထားမယ်ဆိုတဲ့ပုံစံ။အဲ့ဒါဆိုရင် तू ကအိုဆာရာအိုဆိုတဲ့ပကံကိုအိုနဲ့သုံးပါတယ်။နံပါတ်2ကအီစုကိုနာရာဘဲတဲ့အိုခီမတ်ထိုင်ကုန်ကိုစီထားမယ်။နော်အဲ့လိုကျူတင်ပြင်ဆင်တဲ့နေရာကြရင်တော့တဲ့အိုခီမတ်နဲ့သုံးပါတယ်။ကဲအဲ့ဒါဆိုရင်ဒီနေ့သင်ခဲ့တဲ့ grammar လေးတွေကိုပြန်ပြီးတော့ပြောရမယ်ဆိုရင်ကြတော့တဲ့အာရီမတ်ထားတယ်ဆိုတဲ့ဖောင်ရဲ့တဲ့အိုခီမတ်ထားမယ်ဆိုတဲ့ဖောင်ရဲ့နှစ်ခုသင်ခဲ့ပါတယ်။အဲ့တော့ညီမတင်ရတဲ့ဗီဒီယိုတွေကိုဒီ YouTube ကနေ HTTP ဆိုတဲ့ YouTube ကနေလည်းလေ့လာလို့ရတယ်လို့ Facebook page ကနေလည်းလေ့လာလို့ရပါတယ်။ကြည့်အားဆိုရင်ဒီနေ့ lesson ကဒီလောက်ပါပဲ။နောက်နေ့ lesson ကြမှာပြန်တွေ့ပါမယ်။